ဲ့ပိုးနဲ့အကြအရန်အကြိုက်တူပဲအဲ့လို shopping နေပါတူသွားရင်နှစ်ယောက်ကလက်ညှိုးထိုးလိုက်တထဲဖြစ်နေရတနေရာရဲ့ဖြစ်နေရတာအဲ့လိုမျိုးလေးအကောအဲ့လိုတူတက်တယ်တူတက်တဲ့အခါကျတော့သူဝင်လိုက်ရင်လှနေတယ်လို့အမြဲထင်တယ်ဘာလို့ဆိုတော့ကိုယ်အကြိုက်တွေကလိုက်ဝင်နေရအောင်အဲ့လိုကိုကြည့်လိုက်လို့ကိုလာပြီဆိုသူမရောက်သေးတော့ရင်ယူရအဲ့တော့အတူတူလည်းလိုပဲဘာငါကြိုက်ထားတယ်သူတို့ကလာမှာပေါ့ဒါကလေးလူရတဲ့အခါမျိုးရောရှိတကယ်လေအဲ့ဆိုင်ကြီးမှာဒီချဲလို့ခြင်းနဲ့ကြီးပါလို့ရှင်လေဘသူအရင်ကင်တာဘသူယူဆိုတော့ပြောရနော်ဘိုးမိမိပါလေရင်တစ်ခါဘန်ကောက်သွားတော့ကဲဟိုတယောက်အရင်ကင်တာအရင်ယူလာပြီဆိုရဒီတထဲဒီဆိုင်ရောက်လဲနှစ်ယောက်ကဒီတထဲကြိုက်တယ်အန်ကုနာတော့မယူပြီးပါရမလားဒီတစ်ခါပိုးယူလိုက်တော့မယ်အဲ့လိုမျိုးပေါ့နော်ဖက်ရှင်ဟိုတူလည်းတော့ကိစ္စမရှိဘူးသူကသူတို့ဘာတူရအတိုက်အဲ့ဒါတော့မတူဘူးမသေးကြတယ်လုံးဝလုံးဝမတူဘူးဘလို့တိုက်ပြောလေးတယ်ငါတော့မပြပါအဲ့လိုလက်သေးတယ်လို့ပြောရမယ်ကျေးဇူးပြောပြလို့ရှိရင်လေတိတာရယ်တိလာသူကြိုက်တဲ့ပုံစံကိုကြိုက်တဲ့ပုံစံအဲ့လိုမျိုးအရင်အကြောင်းသိနေတဲ့အခါကျတော့တိတာရယ်သူကိုကြိုက်တဲ့ပုံစံသူမကြိုက်သူကြိုက်တဲ့ပုံစံကိုမကြိုက်အဝယ်စားပဲတူတာဟုတ်တယ်ဘာလို့စားတော့ရယ်ဘလို့ကြိုက်ရယ်ဘာလို့မကြိုက်ရယ်ဆိုတော့ပြောမယ်ပါဘလို့ကြိုက်လဲဆိုတော့အဲ့လိုမျိုး strictly သတ်မှတ်ထားရမျိုးတော့မရှိပါဘူးเนาะဒါပေမဲ့လည်းအဲ့လို smart ကြိုက်တဲ့ပုံစံမျိုးသဘောကြိုက်ဟုတ်ရှိရမယ်ရပ်ပေါ်တစ်ခါမစင်တာဘူးပေါ့နော်ဒီကားချစ်တဲ့တယ်ဆိုချစ်ပါဘူးအဲ့လိုမျိုးမီတစ်သက်ရရလေးနေတက်ထိုင်တဲ့ရပါပြီကိုကိုရိုင်းလည်းအဲ့လောက်ထိ perfect ဖြစ်တဲ့လူမျိုးမဟုတ်တဲ့ခါကြတော့လေအဲ့လိုအရင် perfect ဖြစ်နေပါတယ်ဘယ်လိုမျိုးသူကိုစိုက်ရဆိုတော့မရှိဘူးဒီမှာအရင်ကတကယ်စီလည်းဖြစ်တယ်ဆိုတာလေကို scrap နေတဲ့ကောင်လေးကိုပြပြမှုလာတယ်ရောရှိပါတယ်နေတရားခွက်ရှိလားရှိအခုခွက်တော့ရှိနေမှာ crush I mean crush okay crush ရှိရလေပြောင်းနေတော့အဲ့လိုရောမရှိဘူးတဲ့တခါမှမပြောဘူးเนาะမလည်းမပြောဘူးမရှိဘူးပုံပုံမီစင်လာလားမမောင်ဆွဲတာမမိုက်လုပ်ချင်တာအော်အေးအေးမပြတ်မပြတ်ညမက personally ဆိုရင်တော့အေးသူသိရဲ့ဟုတ်တယ်ကိုတက်အတက်ငယ်ကညိုတိတ်မကြဲဘာလို့လဲဆိုတော့အိမ်မကလေအငဲတဲ့အကြီးဆုံးလုတ်ခဲ့ရတဲ့အခါကျတော့ကိုတက်အတက်ကြီးရဲ့ဒါမျိုးကိုဥဆောင်နိုင်တဲ့သူမျိုးကိုသဘောကျတယ်ဟုတ်ညမလည်းအလိုပဲဟိုကအလက်လည်းဟုတ်တယ်ပေါ့နော်မိသားစုနဲ့ခုနေရများတော့ဘာလို့ဆိုကိုယ့်ကိုလောက်ရတာများတဲ့အခါဒီကနေ့ကျရင်ကိုယ်ချွေးကျင်တာပေါ့အားကိုးကျင်တာပေါ့နော်ပြောပါအဲ့လိုလေဟိုပြောက်သေးပါတော့မလားအဆင်ပြေပြောဘူးသူဆိုတော့အနည်းဆုံးဘယ်လိုမျိုးကိုယ့်ရဲ့ခံစားချက်တွေနားလည်ပြီးမယ် view site ပြီးမယ်လူမျိုးဆိုတော့ဒီမှာချက်လာတော့ဘယ်အဆင်ပြေမယ်တကယ်အဲ့လေဘယ်နည်းဆိုရလဲအော်ချင်းချင်းနော်အရင်ခုနေပြီမရှက်ပါနဲ့အကောအိုင်ဒီယာမတူတော့မတူတော့ဘာပိုးကြတော့လေအကြောင်းတစ်ဖက်ကောဒီအနုပညာလို့ဟောတော့ကြီးပွားရေးကိုထပ်ပြီးလုပ်ဖို့အတွက်အချိန်လည်းမပေးနိုင်တော့ဘူးခေါင်းကလည်းမခံနိုင်တော့စိတ်ဝင်စားအောင်စဉ်းကျင်နေအဲ့ခါကျတော့ကြီးပွားရေးလုပ်ဖို့တော့စိတ်ကူးမရှိသေးပါဘူးဟုတ်ကြီးလာရေဘောကတိုင်နေစုနေမယ်လို့ပိုးရရှိတာအများကြီးရရှိအကူကတော့နာညီလို့နာညီတော့ဟုတ်တယ်ဟုတ်တယ်အားရောရမ်းတော့လို့ရှင်းနိုင်စားပြီးပါတဲ့ခါမှာမပြောတော့အဲ့စကားမကွာအိုက်ကားရဲမှာအခုလိုမဟုတ်လုံးလုံးတတုတ်ကလေးဆိုတော့လေအဲ့ဒီ trailer လေးကိုကြည့်ပြီးတော့အရင်သဘောကျနေရတော့ဘယ်နည်းပြမှာလဲလို့နေတိုင်းသူ့ကိုပေးနေရဆိုတော့ကိုယ်တိုင်လည်းအရင်ကြည့်နေပြီပြိတ်သက်ကြီးလည်းယုံကြည်တဲ့အခါကျလို့ရှိရင်မကူလေးကိုအားပေးကြပါတော့လို့